ฮัลโหลสวัสดีนี่บ่เนาะจันโอรุอะจองเย่นี่งาเสร็จมวยนี่บ่เนาะจันโอรุตัวนี่ลงเออโมดเนเน่หยอดบ่เนาะจันโอรุป่วยกะก้าวมาละไม่ก้าวละบ่จันโอรุซีป่วยโดดิสิเด้ตรัวย้องจ้ามาบ่เนาะดิบีเอ็นซาซาหรือฟิลิปปินส์ซาซาหรือญาเว้ยจันโอรุญมาซาซาบ่ได้บ่เนาะจันโอรุโหตะจานนูก็จันโอรุญมาซาซาไปย้องละหยาแต่ว่าดินี่ดอญมาซาซาก็ดิมาวอยลุยันขัดดิซีลิจีอ่ะအဲ့တော့ကျွန်တော်တို့ရောင်းဖို့အဆင်မပြေဘူးပေါ့နော်ကျွန်တော်တို့ရောင်းမှာမဟုတ်ဘူးတခြားကျွန်တော်တို့ရဲ့ရွှေတိရွှေမင်းကြီးရောင်းကြမှာပေါ့နော်ဆိုတော့ကျွန်တော်နဲ့တူလိုက်ကြပါလို့ပေါ့နော်ဒီနေ့ဒါနေ့နေ့မှာဒီကျောင်းရဲ့ပါလေ50နှစ်ပြည့်မွေးနေ့ပေါ်မှာကြားပြရပါဘို့အမ်ကြားရနှုတ်ပြမှာဟုတ်တယ်ဦးကြီးကကိုယ်တော်တဲ့အင်ဂျာအင်ဒိုနီးရှားကိုစားပြုဖြစ်ပါတယ်။အော်မြန်မာကျတော့ရောမြန်မာကျတော့အစိမ်မကောင်းပါဘူးလို့မရှိပါဘူး။ဟုတ်ပါပြီ။ဟိုနောက်လည်းကျေးဇူးလိုက်ပါ။အော်ဒါကမောလာအင်ဒိုနီးရှားရယ်ပေါ့နော်။ဘယ်လိုလဲ။ဒါပါပြောချင်တာ။ရန်ချစ်တယ်ရန်ချစ်တယ်ဒါလို့ဆောက်ခွေးကြတော့တို့အားလုံးကျွန်တော်တို့ပွဲရတော့အားလုံးပြီးပါတော့ခဏလေးတော့ဈေးပွဲသွားမှာအဲ့တော့ကျွန်တော်တို့ဈေးပွဲသွားလို့ခဲ့လေလိုက်ခဲ့ကြပါလို့ဟိုခဏတော့ကျွန်တော်တို့ဒီမှာထားပူလို့ရတာပေါ့နော်အဲ့တော့ကျွန်တော်တို့ကဗီဒီယိုတော့ရိုက်ခွင့်မရှိဘူးပေါ့နော်ဆောက်ခွေးကြတော့ဒီမှာကြည့်လိုက်တို့အားလုံးပြည်စီနေတော့ခဏနေကျွန်တော်တို့ပြင်သွားမှာအပြင်သွားရင်ကျွန်တော်တို့ရင်းသမင်းနေရင်းနေဝိုင်ပါပေါ့နော်ဒီလိုမျိုးဗီယက်နမ်တို့အင်ဒိုနီးရှားတို့ဒါအများကြီးတို့ရဲ့သမင်းနေကျွန်တော်ဝိုင်မှာအာဒီနေ့ကျွန်တော်ပါဝိုင်လဲဆောအာအင်းဒီဖာမနော်အဲ့ဟာလေးကျွန်တော်ဝယ်ထားတယ်အဲ့တော့အဲ့ဟာလေးကိုကျွန်တော်တို့ဒီနေ့ကအတူကျွန်တော်တို့ပေါ့နော်ကောင်းပြောခဏနဲ့ဝယ်စားမယ်အခုတော့အားလုံးပြန်ပြီးတော့ငြိမ်သားပါပြီတော့ခဏကျွန်တော်ပြဆန်းရှိတယ်ဒီမှာအာဝယ်နေတူတွေပေါ့နော်တန်းစီရတယ်ဘာလို့လဲဆိုတော့လူတော်များလို့ဒီကျွန်တော်တို့မှာပတ်စံတော့တော့မများအောင်ကျောင်းကထုတ်ပေးတဲ့ဒီရုပ်ကြွနဲ့ကျွန်တော်တို့တွန်းရတာပေါ့နော်ကျွန်တော်ဒီမှာညာကျွန်တော်ဝယ်ထားတယ်ဒါတော့ကျွန်တော်တို့ဒီ BNN ကြီးကိုခေါ်လာဘယ်လိုခေါ်မလဲပြရာစားဆရာဘုရားအရာလေးနာမည်ကြီးတယ်ဒါလို့ကျွန်တော်တို့ဝယ်လာလိုက်တာဟောစားလို့ကောင်းတော့မို့နော်အဲဒါကျတော့တို့တန်းစီပြီးတော့ဝယ်မှာပေါ့နော်အရာလေးဆိုင်ကကျွန်တော်တို့ကဆိုဒီလိုမျိုးပဲဒါနဲ့ဒီနေ့တော့ကျွန်တော်တို့ရောင်းတာမရှိတော့ပေါ့နော်တန်းစီရမှာကျွန်တော်တို့ကဝယ်ရမယ်ဆိုရင်ကျွန်တော်တို့တန်းစီရမယ်ဆိုကျွန်တော်ရဲ့ဆွဲကြောင်လေးပေါ့နော်ဟာမြောက်ပါဘောဟောမြောက်လာ今天你的感觉呢我的感觉很开心你在说什么
因为学校生日快乐啊，学校的生日啊，大家都很开心啊，应该啊，谢谢谢谢。你是哪个国家的？ 我是马来西亚的。马来西亚的，那马来西亚怎么讲你好？马来西亚 ，Hello。Hello， 你们这边好喽。Yeah，Hello。Hi，Hi。Hi，Hello。Yeah。谢谢，谢谢啊。OK。OK， 拜拜 ，See you。哎，到我这里了。老板，跳！你先跳。跳跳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 Di mare